ိမှာတာလို့ပြောတာဘယ်သူလဲဆိုတာညီမသိတော့ဘူးလားညီမလို့ဒီစကားပြောရဲတဲ့အေးပေါ့လေညီကတော့ထောက်ထားစရာမျက်နှာရှိနေတာဟုတ်ဘာလို့အမေလဲအာကိုဘွားနဲ့ကိုအေးချက်နေကြပါလေကန်းသာပြန်သူလို့မကောင်းတဲ့ကိစ္စလို့သမီးကအမေတတိပေးတာပါမေတ္တာပွားရမယ်ဟုတ်လားငါအဲ့ဒီမိန်းမကွာမေတ္တာပွားရမယ်ဟုတ်လားတပ်ပေတတ်တာဝင်နေတယ်မှာညာမင်းမပါဘူး